ကိုဗစ်ယောဂါကိုထိန်းချုပ်နိုင်ရေးပြည်သူတွေပူးပေါင်းပါဝင်နိုင်ဖို့စတော့ကိုဗစ်ဝါရောင်ကမ်ပိန်းကိုရန်ကုန်မြို့မှာပြုလုပ်သွားပါတယ်ဒီသတင်းကိုသူစားလင်းကပြပို့ထားတာပါကမ္ဘာကပ်ယောဂါတစ်ခုဖြစ်တဲ့ကိုဗစ်-19ယောဂါဖြစ်ပွားတာကိုထိန်းချုပ်ကာကွယ်နိုင်မှုတွေစတော့ကိုဗစ်ဝါရောင်ကမ်ပိန်းကိုဒီဇင်ဘာလ22ရက်နေ့ကရန်ကုန်မြို့မြို့တော်ခမ်းမရှိမှာကျင်းပသွားခဲ့ပါတယ
ပြီးတော့ကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့ရဲ့နေယူနော်မှာနေထိုင်ရမယ့်အချက်ကျွန်တော်တို့တုံးချက်အဓိကအဖြစ်အတိပေးထားတာရှိပါတယ်။မတ်စတာပါလက်စီပါခောက်ခွားပါနေပါ။ဒါတုံးချက်နဲ့ပတ်သက်ပြီးတော့ပြည်သူလူထုကိုလည်းတူချင်းတူနဲ့တူပေါ့လေ။ ကိုဗစ်-19နဲ့ပတ်သက်တဲ့ကိစ္စတွေအတိပေးတာနော်ဒီခုနကတုံးချက်ကိုလည်းပဲချင်းချင်းသတိပေးနေတာဒါတွေကိုကျွန်တော်တို့ကပြည်သူလူထုကြားထဲမှာပြန့်နှံ့ပြီးတော့နေစဉ်နဲ့မျှပြောပြနေအောင်နေစဉ်နဲ့မျှလဲလိုက်နာအောင်ဒီအတွက်ကိုရည်ရွယ်ပြီးတော့ဒါဆောင်ရွက်တာပါရုံတိုင်းဝင်ကြီးချုပ်အဖြစ်မင်းသိန်းဖွင့်လှစ်ပေးခဲ့တယ်စတော့ကိုဗစ်ဝါရောင်ကမ်ပိန်းစိုက်မှုစိုက်ထုပ်ပွဲကို
ကောင်းမယ် public transport သုံးတယ်ညွှန်တော့မယ်ဘလို့နေမယ်ကျွန်တော် max step ပါကားစီးပြီးတော့လည်းလက်စေးပါအဓိက max step ပါကားပေါ်မှာ max လုံးဝမချစ်ပါနဲ့ max ကိုစနစ်တကျတက်ဆင်ပြီးတော့စီးစေခြင်းပါတယ်ကားပေါ်ဆင်းတဲ့ခါလဲဒီ hand gel ဖြစ်ဖြစ်เนาะရေဟိုရေနဲ့ဖြစ်ဖြစ် less တကျဆင်ကြဲစွာစေးပါလို့ကျွန်တော်လည်းတိုက်တွန်းလိုပါစတော့ကိုပစ်အဝါရောင်ကမ်ပိန်းစာရန်ပါပိုစတာတွေကိုတော့အများပြည်သူသုံးဝိုင်းပြည့်ရှင်တွေမှာကပ်ပေးတာတွေလက်ကမ်းစာဆောင်တွေဖြန့်ဝေတာတွေနဲ့ပြည်သူတွေကိုမတ်ပေးဝေတာတွေကိုလည်းလှုပ်ဆောင်ခဲ့ပါတယ်ကျမသူစာလင်းပါရှင်